ခေါရာဖျားကိုဖျားသခင်ကိုခံညာကြောက်ရွံ့တတ်ခြင်းဟ
Do not be afraid. God has come to test you so that the fear of God will be with you to keep you from sinning. Do not be afraid. The fear of God. အချိန်တွေကတူတူပဲအချိန်ခါကတူတူပဲ
ဒါပေမဲ့ဣသရေလရဲ့ကြားတာကမိုးချိန်တာပဲကြားတယ်ဒါပေမဲ့မောရှိကြားတာကဖယားစကားကိုကြားတယ်ဒါကထူးခြားခြင်းအနေနဲ့ကျွန်တော်တို့သိဖို့လိုပါတယ်လို့ဒါကြောင့်ကျွန်တော်တို့အသက်တာမှာဘာဖြစ်လို့ဖြစ်တာလဲဘာဖြစ်လို့ကြောက်ဣသရေလလူမျိုးတွေကပြန်ရှင်အားသာနောက်ဘက်တော်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဖခင်သခင်သူတို့အဲ့ဒီခྱི་ထွားနေတဲ့အချိန်မှာအမှုတစ်ခုခုကြုံတိုင်းသူတို့ကနောက်ပြန်လှည့်ခြင်းနဲ့အဲကုန်သူဖြီကိုပဲပြန်သွားခြင်းနဲ့ဖမ်းမြောက်ချမ်းတင့်မှကြည့်မယ်ဆိုလို့ရှိရင်အဲကုန်သူလူမျိုးတွေကသူတို့ပွားများလာတာကိုကြည့်ပြီးတော့ဟာသူတို့ကိုတော့မဖြစ်တော့ဘူးလိမ္မာစွာပြုကြကုန်ဟာသူတို့ကိုတနည်းအားဖြင့်အချိုးနီးနဲ့နှိမ့်ဆက်လိုက်မယ်ဆိုပြီးတော့ပြင်းထန်စွာနှိမ့်ဆက်တယ်ပြင်းထန်စွာကြာပွတ်နဲ့ရိုက်တယ်အဲ့ဒီနေရာကိုပဲမဖြစ်လို့ပြန်သွားခြင်းကြတာသူတို့ကိုကျုံအဖြစ်နဲ့စေခိုင်းတဲ့အရာကိုပဲသွားခြင်းကြတယ်မောရှိကတော့ဒီလိုမဟုတ်ဘူးမောရှိကတော့ဣသေလအာအဲ့လိုသူပြီမှာသူဟာမင်းသားတနည်းအားဖြင့်နန်းတော်မှာစူးစမ်းနေရတဲ့သူတနည်းအားဖြင့်လိုအပ်ချက်မှန်သမျှကိုလိုတရတဲ့မင်းသားဘာမှသူ့မှာလူလီသေးမရှိဘူးစီးစိမ်ဥစ္စာပြောမလားအချွေအရံပြောမလားစားသောက်ပြောမလားအနေထိုင်အသွာအလာကစရှည်ပဲတခြားဟာလည်းတော့နိုင်လို့မရဒါပေမဲ့တခါမှသူအဲအဂုတ်သူပြည်ကိုပြန်လှည့်မင်းဆိုတဲ့သဘောတရားကိုပေတော့မှသူနှုတ်တွေကမထွက်ဘူးရှေ့ကို move forward ခါနာပြီကိုပဲသူမျောလင့်တယ်နောက်ကြောင်းအဲကုတ်ထုလူတွေကတော့ဘက်အနောက်ကိုပဲပြန်ပြန်ကြည့်ဘာဖြစ်လို့လဲသူတို့ကဘုရားသခင်ကိုကြောက်ရွံ့တဲ့သဘောမရှိဘူးသူတို့သိတာကဘုရားသခင်ရဲ့ action ဘယ်လိုကတ်တယ်နဲ့လွတ်မြောက်လာတယ်ငါတို့အစာစားတဲ့နေရာကမှာတို့ကိုမာနမုတ်ချပြီးငါတို့ရေငတ်တဲ့အခါမိပါကြောက်တဲ့ကရေကိုငါတို့ကိုတိုက်ကျွေးတယ်ငါတို့ကိုလုတ်ပီးနိုင်တဲ့ဖျားအဲ့ရှင်ပေါ်မှာသွားတယ်မောရှိကတော့ဘာလဲသူဘယ်သူလဲ who is he is ဆိုတဲ့သူဘယ်သူလဲဆိုတဲ့ဟာကိုကောင်းကောင်းသဘောပေါက်တယ်အဲ့ဒါဘာဖြစ်လို့လဲဘုရားသခင်ကိုကြောက်ရွံ့လို့အရှိလို့လေသူရေတရောရဲ့သူမိဒရန်ရေတရောဟဲ့ရေတရောရဲ့သူစိတ်တွေကိုကြောက်နေရတဲ့အချိန်မှာလူတိုင်းလည်းသိပြီး Sunday school ကလေးတွေကကျွန်တော်တို့သိပြီးဘုရားသခင်ကိုမိလောင်ဝင်မဲ့မကျွမ်းတဲ့ခြုံပုတ်မှာ encounter ဘုရားသခင်နဲ့နဖူးတွေ့ဒူးတွေ့တွေ့ပြီးတဲ့အခါမှာဘုရားသခင်ဆိုတာဘလို့လဲသူဘသူလဲဆိုတာကိုသဘောပေါက်သွားတဲ့အချိန်ကစပြီးသူဟာဘယ်တော့မှနောက်ကျောင်းမလှည့်ဘူးဆိုတာကိုကျွန်တော်တို့ဖြေပြင်းဖြေပြင်းလဲမှာကျွန်တော်တို့တွေ့ရပါတယ်ဖြေပြင်းဒီ7ပေါ့နော်ယုံကြည်ခြင်းကျောင်းတွေပြောရင်ဖြေပြင်း7အငယ်9လောက်မှာတွေ့ရပါတယ်ဘာလဲဆိုတော့အကုတ်ထူပြည်ရဲ့ခဏခံစားရတဲ့ကာမဂုဏ်စည်းစိမ်တဲ့ခရစ်တော်ကြောင့်သူဒီဆင်းရဲဒုက္ခကိုခံတာပုံနှစ်သက်တယ်သူ temporary ဒီလူတက်တာဘယ်လောက်ရှိမလဲဘယ်လောက်မှမရှိဘူးဒါပေမဲ့ကျွန်တော်တို့အကြာကြီးနေရမဲ့ထာဝရဟာကိုသူပို့ပြီးတော့နှစ်သက်တယ်ကျွန်တော်တို့ကတော့ဘယ်လိုသဘောရှိတယ်ကျွန်တော်တို့ခဏအသက်အများဆုံးရှိ90ပေါ့အဲ့ဒီအတွင်းမှာကျွန်တော်တို့အဲ့ဒါလေးကိုပဲ focus လုပ်ကြဒါပေမဲ့အကြာကြီးနေရမဲ့အရာကို focus လုပ်တာနည်းတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဘုရားသခင်ဟာကျွန်တော်တို့ကြောက်ရွံ့မှုအင်မတန်ကောင်းတယ်ဆိုတဲ့အကြောင်းကိုပြောထားခြင်းကိုတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ဖျားသခင်ဟာဘယ်သူလဲဆိုတာကိုသိဖို့လိုပါတယ်။ဒါကြောင့်ပုံမှန်ခရိယန်တွေကတော့ဖျားဘာလုပ်နိုင်တယ်လဲပုံမှန်သွားတယ်။ဥပမာပြောရရင်ကျွန်တော်တို့လိုအပ်ချက်တစ်ခုကို
ဆူတောင်းမယ်ဆူတောင်းတဲ့အတိုင်းဘုရားသခင်ချပေးတဲ့အခါမှာဘုရားသခင်လုပ်ပေးနိုင်တယ်ဆိုတာကိုပဲသူကလုံချခြင်းနဲ့သွားတယ်ဒါပေမဲ့ဘုရားသခင်ဘယ်သူလဲဆိုတာကိုတော့သိတဲ့လူကတော့တစ်သက်လုံးနောက်ပိုင်းမှာဘယ်လိုအကျိုးကျေးဇူးတွေရှိမလဲဆိုတာကိုကျွန်တော်လည်းငယ်ဖော်ပြလိုပါတယ်။ဒါကြောင့်ဒီမောရှိနဲ့ဣသေလလူမျိုးတော်တွေရဲ့နှစ်ခုကြားမှာဒီ difference နှစ်ခုကတော့တစ်ခုတယောက်ကြီးဖြစ်တဲ့မောရှိကဘုရားသခင်ကိုသူ encounter နှစ်ခုတွေ့ဒုတွေ့တွေ့ပြီးတဲ့အချိန်မှာသူဟာဘုရားသခင်ကိုကဘောမှုတည်တဲ့အတွက်ကြောက်ရွံ့နေဒါပေမဲ့ဟိုဟာတော့ဖယားကလည်းဝေးဝေးပြီးရဲ့ခုနပုံထဲမှာတွေးတဲ့ဒါကြောင့်ကျွန်တော်တို့အသက်တာမှာဖယားကိုကြောက်လန့်တတ်တော်သူတွေကတော့ဖယားနဲ့ဝေးရာကိုပြီးကြတယ်ကျွန်တော်တို့ကဘာအောင်ကြမှာကြည့်မယ်ဆိုအာဒံပြစ်လုပ်ပြီးတာနဲ့ဖယားသခင်ကြွားလာတဲ့အခါပုံနေတယ်ဘာဖြစ်လို့လဲသူကိုယ်သူဖုံးထားလို့ရမယ်အရာများကြောက်တဲ့အရာသူကပုံပွဲပုံပွဲစီဆိုတာသူပြပါလေဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဘုရားသခင်ကိုကြောက်ရွံ့တတ်ဖို့ရလိုပါလေရှင်လင်းကတခါလေးကြတော့ပြောကြဓမ္မတိကျမ်းမှာမလိုတော့ဘူးလေအချို့ကလည်းယောဟန်15:15ကိုကြည့်ပြီးတော့ဘုရားသခင်ကတော့ကိုကျုပ်ဖြစ်ကျော်လို့ခေါ်တော့ဘူးဘုရားသခင်ကငါတို့ကိုအဆွေလို့ခေါ်လေဘုရားသခင်ကငါတို့ကိုစသဖြင့်ပေါ့လေဒီကျမ်းချက်ကလေးတွေကိုကြည့်ပြီးငါတို့ကတာဗရိညင်တရားတစ်ထက်မှာအသက်ရှင်နေရတာဒါဒီမလို့တော့ဘူးလို့ပုဂ္ဂိုလ်ကိုထင်မှားပါလေလို့ဘာဖြစ်လို့လဲဆိုဘုရားသခင်ကိုဒီလိုဗရိညင်တရားတစ်ထက်မှာပုံမူပြီးတော့ကိုကိုယ်တက်ဖို့ရန်ကျွန်တော်တို့ကြောက်ရွံ့တက်ဖို့လိုပါလေဒါကြောင့်လေသခင်ခရစ်တော်ကိုယ်တိုင်သူဆုတောင်းတဲ့အခါမှာဘုရားဘာအလိုရှိတယ်လဲဘယ်လိုဆူတောင်းချက်မျိုးကိုလိုသလဲဆိုတဲ့နေရာမှာယုံကြည်လေးမြတ်ခြင်းရှိပါစေတော့အဲ့ဒါကကျွန်တော်တို့မလုံနိုင်တဲ့အတွက်ထည့်ထားခြင်းဖြစ်ပါလေလို့ဒါကိုကျွန်တော်တို့ဤလိုလိုပါလေနောက်တစ်ချက်ကတော့ကျွန်တော်တို့ဖရာရဲ့တန်ရှင်ခြင်းဖရာရဲ့တန်ရှင်ခြင်းကိုကျွန်တော်တို့တကယ်သိရဲဆိုလို့ရှိရင်တော့ဖရာသခင်ကိုတည်ကြပေါ့ကြောက်ပါဒီကိုယ်တော်ချစ်တော်တပည့်တော်ရှင်ယောဟန်ဟာသခင်ခရစ်တော်ရဲ့ရင်ခွင်တော်လဲလျောင်းတဲ့တပည့်တော်ဟာဒီဖြာတိကျမ်းရောက်တဲ့အခါမှာပတ်မှုကျွန်းမှာဒီဖြာတိကျမ်းကိုရေးတဲ့အခါမှာဘုရားသခင်ခရစ်တော်ရဲ့ရှေ့ကိုရောက်တဲ့အခါမှာသူကွာလဲဖို့မပြောနဲ့သူအင်မတန်ကြောက်လန့်နေကြောက်ရွံ့နေဆိုတာကိုတွေ့ရတယ်ဘုရားသခင်ကိုကျွန်တော်တို့ကဒီမှာအမှန်တကယ်ဘုံနဲ့မြင်လို့ရှိရင်ဒီကြောက်ကြောက်ရွံ့မှာပါပဲ။ဒါပေမဲ့ဒီနေ့ဒီချိန်မှာမကြောက်လို့လည်းဘာမှမဖြစ်ပါဘူးဆိုတဲ့အချိန်ရှိသလိုတနေ့အဲ့ဒီအချိန်ကိုလူတိုင်းဝန်ခံထူထောင်ရမယ်အချိန်ရောက်လာမယ်ဆိုတာကိုလည်းဒီဖိလိပ္ပိမှာဖော်ပြထားတယ်။ဒါကြောင့်ကျွန်တော်တို့ဟာယုံကြည်လေးမြတ်ချင်းရှိရဲ့ Revelation Fearအိုဘုရားသခင်ကထိုက်တန်တဲ့အတွက်သူ့ကိုကျွန်တော်တို့ယုံကြည်လေးမြတ်စွာဖြင့်ကြောက်ရွံ့ဖို့ရန်လိုပါတယ်။ဖေးဒါကြောင့်ဘုရားနဲ့ချစ်ပြီးတော့ဘုရားနဲ့ဝေးမှကိုကြောက်တဲ့လူဟာဘုရားသခင်ကိုတကယ်ကြောက်ရွံ့နေသူဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်ကျွန်တော်ဒီကြောက်ရွံ့ခြင်းရဲ့သက်တည်ကဘုရားသခင်ကိုကြောက်ရွံ့နေဆိုတော့ဘုရားနဲ့မိမိကိုမိမိပဲသိတာ။ဘာဖြစ်လို့လဲဘုရားသခင်ကတော့ရှိတယ်အတွင်းကိုမြင်နိုင်တဲ့ဘုရားကျွန်တော်တို့ဟာဆောင်းကလားကျွန်တော်တို့ဟိုဒီလိုတကယ်ပဲကြောက်ကြလားဆိုတာပုဂ္ဂိုလ်ကိုလည်းဘုရားပဲသိပါတယ်။ဒါကြောင့်ဒီအာဗြဟံသက်တာမှာကြည့်မယ်ဆိုရင်သက်တည်ဘုရားကိုကြောက်တဲ့သက်တည်အများကြီးကျွန်တော်တို့စင်ကျင်လို့ရတယ်အဲ့ဒီပုံမှာကျွန်တော်တို့ခွန်အားယူကျွန်တော်တို့ရဲ့အသက်တာမှာတိဆောက်ဖို့ရလို့ဘာဖြစ်လို့လဲအခုနပြောသလိုဖယားကိုအထဲမှာတိဆောက်ခြင်းမရှိတဲ့အသက်တာက
စိတ်နှလုံးအပြည့်ရှိတဲ့အတိုင်းလုံဝဲတတ်တယ်။ဘုရားသခင်ကိုဟန်ဆောင်ချက်တကယ်ရုပ်ရှင်ရုပ်ရှင်ရိုက်တယ်ဆိုရင်ရုပ်ရှင်မင်းသားတွေပဲဖြစ်ဖြစ်လူစုဘက်ကပဲဖြစ်ဖြစ်စိုက်ပတ်ပဲဖြစ်ဖြစ်ကြာရတော်ဝန်မှာလုတ်တဲ့လူကတကယ်မဟုတ်ဘူး။သယုတ်ဆောင်နေတာလုတ်ဆောင်ဒါပေမဲ့တကယ်သယုတ်ဆောင်ကောင်းရင်တော့ဘုရားမှာမှာဆိုအကယ်ဒမီတော့ရတယ်နော်ဒါပေမဲ့ဘုရားရှင်မှာကျွန်တော်တို့အကယ်ဒမီတော့မရဘာဖြစ်လို့ဘုရားရှင်ကတကယ်ကြောက်စရာကောင်းပါလေဘုရားသခင်ကထိုက်တန်နဲ့ကြောက်ရွံ့ခြင်းနဲ့ထိုက်တန်နဲ့ဘုရားဖြစ်တယ်ဆိုတော့တကယ်သိသွားပြီဆိုလို့ရှိရင်ဘုရားသခင်ရှင်မှာကျွန်တော်တို့ဘာမှမလုပ်ပါဘူးခုနကကျွန်တော်ဘိုင်ဘယ်ဆက်လိုက်မှာပြောရင်းနဲ့ဟိုကျွန်တော်ဒီလေးဝေးတဲ့ထဲမှာတော့မခရစ်စတင်ပြောတဲ့ထဲမှာတရှင်းသောဝိညာဉ်တော်ကိုစိတ်နာစေတယ်လားဒီနော်ပြောတဲ့အခါမှာဟိုရိုးရိုးရှင်းရှင်းလေးစကားတစ်ကြောင်းတစ်ခုနဲ့ပြောရမယ်ဆိုရင်စိတ်နာစေတယ်ဆိုတော့ကဘုရားသခင်လောက်ခိုင်းတာကိုမလုပ်ဘဲဘုရားသခင်မလောက်ခိုင်းတာကိုလုပ်လို့ရှိအရှင်တော်ဝိညာဉ်တော်စိတ်နာစေရသူဆိုတဲ့ကျမ်းစာရှာကြည့်တွေ့ရပါတယ်ပြန်လေးလာဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာအရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ဒီနှလုံးသားထဲမှာဝင်ရောက်လာတဲ့အခါမှာကျွန်တော်တို့က Temple of God ဘုရားသခင်ရဲ့ဝိမာန်ဒါဆိုရင်ကျွန်တော်တို့ဝိမာန်ဖြစ်တယ်ဆိုတာသိလို့ရှိရင်ကျွန်တော်တို့ဒီဟာကြီးကဘုရားသခင်ချင်းဝတ်တဲ့ခန္ဓာဆိုဒီကိုခန္ဓာကြီးကမကောင်းတဲ့အရာတွေကိုဆက်လုပ်နေမလားမကောင်းမှန်းသိရတဲ့စိတ်ရဲ့ခံစားခြင်းနဲ့တစ်ခါတလေလောက်တာတော့ဘာမှမဖြစ်ဘူးမှန်ပါတယ်လူတိုင်းဟာအပြစ်မကင်းပါဘူးကျမ်းစာထဲမှာလူတိုင်း sinless တော့မဖြစ်ပေမဲ့ blameless တော့ဖြစ်ရမယ်ဘုရားသခင်ရဲ့ပြစ်တင်ခြင်းကနေကင်းတဲ့သူသင်တော်ဆိုတာအရေးတွန့်ခြင်းကြီးတဲ့အသင်းတော်အဲ့ဒါကိုပဲဘုရားသခင်ကအလိုရှိတယ်ဆိုတာကိုနှုတ်ကပါတော်အဖြစ်ကျွန်တော်တို့ဒီကနေ့ဆင်ခြင်လို့ရပါတယ်ဒီအခုနစကားပြတ်သွားတော့အာဗရာဟံရဲ့အသက်တာကိုကြည့်မယ်ဆိုရင်အာဗရာဟံကချက်ချင်းနာခံတတ်တယ်ဆိုတာကိုသူရပါသူကတဦးတည်းတော့သားွားရောက်ပူဇော်ခိုင်းတဲ့အခါမှာကျမ်းစာထဲမှာဘယ်လိုပြောထားလဲနောက်တနေ့နန်းနဲ့စောစောပြာသခင်ပြောတာကိုမငင်းဘူး။နောက်တနေ့နဲ့ဆိုဆိုဆိုတော့ချက်ချင်းနာခံတတ်တဲ့သဘောဒီမှာတက်တည်ဆိုတာကိုတွေ့ရပါပဲ။နောက်တစ်ချက်ကဥနောက်နဲ့တွင်းကြည့်မဖြစ်နိုင်တဲ့အရာပေါ်မှာသူကဆုံးဖြတ်တာမဟုတ်ဘူး။ပြာသခင်ပြောတဲ့စကားကဥနောက်နဲ့တွင်းလို့ရသည်ဖြစ်စေမတွင်းလို့မရသည်ဖြစ်စေနာခံခြင်းကနာခံခြင်းနဲ့တွားတယ်။ဘာဖြစ်လို့လဲ။ကျမ်းစာမှာသူကပြောထားတယ်ဒီဂရိထားတဲ့တားရဲ့အမျိုးကနေလူမျိုးတကာတို့ကိုကောင်းကြီးဖြစ်စေတာ။အခုတပ်လိုက်ပြီ။အခုပူဇော်လိုက်ပြီ။ဘယ်လိုလုပ်ဖြစ်နိုင်တော့မလဲ။ဒါမဖြစ်နိုင်ပါဘူးဆိုတဲ့အရာနဲ့သူတွားခြင်းမဟုတ်ဘူးဆိုတာကိုတွေ့ရပါတယ်။ဒါကြောင့်ခါလေးကြတော့နာခံခြင်းဆိုရှေ့မှာအကျိုးအမြတ်ရှိမယ်ဆိုတာကိုမတွေ့မမြင်သေးပဲနဲ့သူကနာခံတာကိုလည်းဖြစ်ပါလေဘယ်လိုလဲဆိုတော့အဲ့ဒီမှာကျွန်တော်တို့များသောအားဖြင့်ဒီအာဗရာဟံအသက်တာကိုကြည့်ရင်သူတွားရောက်ပူဇော်တဲ့အခါမှာသူကဒီရစ်ကောင်နေရာမှာသူတာအိဇက်ပူဇော်ဖို့တင်ပြီးတော့ဓာတ်ကိုရွယ်လိုက်တဲ့အချိန်မှာဖယားသခင်ကသူမြေကိုမထိနဲ့ပြောတယ်မင်းတို့အလောက်မှာရစ်ကောင်ရှိတယ်ဆိုပြီးတော့ပြောတယ်ကျွန်တော်တို့ခရိယအသက်တာမှာလေဂျူဒာတိရင်သွားပူဇော်ဆိုသွားမှာပဲဘုရားသခင်ဖြစ်စင်မယ်ဆိုပြီးတော့သွားကြမယ်လူတွေကြီးပဲမနာခံတဲ့လူမရှိဒါပေမဲ့အာဗရာဟံရဲ့အသက်တာမှာရှေ့အကျိုးရှိတာကိုသူမသိပေမဲ့သူနာခံတဲ့အသက်တာနဲ့သွားတယ်ဆိုတာကိုတတိယချက်နေနဲ့တွေ့ရပါတယ်။နောက်တစ်ချက်ကဖျားနဲ့ပတ်သက်လာရင်အဆုံးတိုင်အောင်
တည်ကြည်ပြီးနာခံတတ်တဲ့အသက်တာရှိတယ်။စဉ်းစားကြည့်သူဘယ်သူသားကိုပူဇော်ဖို့ဘယ်နှစ်ရက်ခရီးသွားလဲ။၃ရက်မှာပထမတစ်ချိန်ပြောလိုက်ခင်ကသွားတယ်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 အဆုံးတိုင်အောင်လုပ်မယ်။ကျွန်တော်တို့ရဲ့အသက်တာမှာစဉ်းစားကြည့်။တစ်ခါတစ်ခါကျတော့ကျွန်တော်တို့ကဖျားအတွက်ဆိုရင်စိတ်ရခံစွာခြင်းကတအားများတဲ့ကဝုန်တိုင်းထလုပ်ချင်ရတယ်။ဒါပေမဲ့အချိန်ကြာလာတာနဲ့အများတဝဲတစ်ပြင်းနဲ့ဆုတ်ခွာသွားကြတယ်ဆွတ်ထွက်သွားကြတယ်။များသောအားဖြင့်အဲ့ဒီလိုအသက်တာမျိုးအာဗြဟံရဲ့အသက်တာမှာအဆုံးတိုင်အောင်နာခံတတ်တဲ့အသက်တာ။ဒါကြောင့်ဒီ၄ချက်ရှိတယ်နော်။အာဗြဟံရဲ့ဒီသားကိုရစ်ပူဇော်တဲ့နေရာမှာဒီနာခံခြင်းလေးမျိုးကိုကျွန်တော်တို့အိမ်ရောက်ရင်ဒီနောက်ပတ်တော်ကိုစင်ကျင်ဖို့ရန်အတွက်ကျွန်တော်ပြောပြချင်ပါတယ်ကျွန်တော်လည်းဒီဟာကိုစင်ကျင်တဲ့အခါဘုရားပခင်ကဘာဖြစ်လို့နာခံတယ်လဲအတွင်းကတဒေတေတိဆောက်ထားတဲ့အတွက်အပြင်မှာဒီသက်တေကထွက်လာတတ်တယ်ဆိုတာကိုနားလည်ဖို့ရန်ကျွန်တော်တို့ဒီအာဗြဟံရဲ့အသက်တာကနေစဉ်းစားဖို့လိုပါတယ်တခါလေကြအုံနောက်နဲ့စဉ်းစားရင်တော့မဖြစ်နိုင်ဘူးလေတခါလည်းပြောကြတော့ဘုရားသခင်ဖန်ဆင်းထားတာပဲဒီအုံနောက်လည်းဘုရားသခင်ပေးထားတာပဲအုံနောက်နဲ့စဉ်းစားမှာပေါ့ငါတခါလေကြတော့လူကစတိပြောတယ်ဒါကြောင့်သာရမဏေဖြစ်တဲ့ယန္တူကဘုရားသခင်ကိုကြောက်ရွံ့ဖို့လူသူအယံတိရဲ့ဒီယုံကြည်သူတွေတိတော်ကိုရံမဖြစ်ဘူးတဝက်တစ်ပြည့်လောက်တိရောက်လောက်နဲ့သူကအမျိုးမျိုးပုံစံအမျိုးမျိုးတွေနဲ့ခုနပြောသလိုเนาะဓမ္မတိထဲရောက်နေပြီဓမ္မဟောင်းအားဟာမလိုတော့ဘူးတာယူမြတ်တဲ့ပရိညာတရားထဲမှာမတို့အသက်ရှင်ရတာမတို့ကိုရော55အရာမတို့ကိုကျော်ဖြစ်မဟုတ်တော့ဘူးဒါဆိုရဖြစ်ခေါ်နေပြီသာသဖြင့်ပုံစံအမျိုးမျိုးနဲ့ကျွန်တော်တို့ကိုလက်ပြန်ဒါပေမဲ့ကျွန်တော်တို့သိရမှာကအစတည်းကဒီပြောထားတယ်ဘုရားသခင်ကိုအချုပ်ချာကဘုရားသခင်ကိုအကြောင်းမျိုးကိုလူနဲ့ဆိုင်တယ်လို့ပြောတဲ့ကလူပေါင်းစုံလောကီသားအလုံးကြောက်ရွံ့ရမယ်ပြောတဲ့ကတဝက်လောက်ပဲကြောက်ရွံ့မြင်းဒီလူမျိုးပဲကြောက်အဖြူတွေပဲကြောက်အမဲတွေမကြောက်နဲ့အာရှတွေမကြောက်နဲ့လို့ပြောတာမဟုတ်ဘူးလောကီသားရဲ့ဒီပေါ်မှာချင်းချောင်းရက်နိုင်တဲ့လူမှန်ပြီဆိုလို့ရှိရင်ကြောက်ကိုကြောက်ရမှာပဲဆိုတာကိုပေါ်ပြထားခြင်းဖြစ်ပါတယ်။ဒါကြောင့်ယာကုပ်၄ခုနဲ့ဘုရားသခင်နဲ့ဆိုင်တဲ့အရာမှာကျွန်တော်တို့ဉာဏ်သိနော်အလွတ်လဲရခြင်းရမယ်။ဒီဟာဘာဖြစ်လဲဘုရားသခင်ရဲ့အလိုတော်ကိုလိုက်ကြလို့မနတ်ကိုစီးတာကြလို့တို့ပြုရင်သူဒီတင်တို့ထိုင်တာပြီးသွားလိမ့်မယ်။အင်္ဂလိပ်လိုကြည့်မယ်ဆိုလို့ရှိရင်ဘုရားသခင်က commitment တော့ agreement နဲ့သွားတာမဟုတ်ဘူးလူလူချင်းကြတော့ agreement ကျွန်တော်တို့ credit card တွေပဲရှောက်မလား bank နဲ့ဆိုင်တဲ့အရာတွေပဲသွားလုပ်မလားကျွန်တော်တို့ဆို Uber မောင်းတယ် Uber apply လုပ်မလား serial to web ဖြစ် terms and condition မှာ agree ဆိုတာကိုနှိမ့်မှာလူလူချင်းသဘောတူမှာဆက်သွားလို့ရတယ်။ဘုရားသခင်ရဲ့အရာမှာ commit ဘုရားသခင်ကမာလိုတော့ဒီမှာဆရာယူတတ်တာဘာသာပြန်တော့အလိုတော်ကိုလိုက်ကြတော့နော်ပြောထားတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ရဲ့ accept တာမှာ commit agree နဲ့သွားတာမဟုတ်ဘူး။ agree လို့ agreement လို့ကလူနဲ့ဆိုင်တဲ့အရာပဲသွားတယ်ဖျားနဲ့ဆိုင်တဲ့အရာမှာ commit နဲ့ပဲသွားတယ်။မာနကိုစီတာကြလို့ resist the devil he will flee away from you အဲ့ဒီအပေါ်မှာ commit the lord ဆိုတာပါတယ် commit မပါရင်လည်းဘယ်လိုပဲ resist လုပ်လို့ဘယ်လိုပဲဒီစာတန်ပြေးမယ်လို့ပြောအပေါ်ကမပါရင်ဘယ်တော့မှစာရာပြေးမှာမဟုတ်ဘူးကျွန်တော်တို့အထဲမှာပတ်နေပါလက်တာနဲ့ဝင်မဲ့တွယ်မဲ့ရန်သူပါအောက်စားလဲဖြစ်ရင်ဖြစ်မဲ့တကယ် action နဲ့သွားရင်တော့ဒါကြောင့်ကျွန်တော်တို့မှာ
action ဆိုတာတက်တည်မရှိပဲနဲ့ကျွန်တော်တို့ဘာမှလုံးလုံးရဘူးဟိုအတကားထဲမှာပြောမယ်ဆိုရင်ကျွန်တော်တို့ကဖျားရှိမှပုံဒဇက်မှမကြတဲ့လူအပလာကောင်ကြီးကနေဘုရားသခင်ဒီအစ်စ်ထားတယ်ဆိုတာကိုသတိထားဖို့လိုပါတယ်ပုဂ္ဂိုလ်ကိုအထင်မကြီးဖို့ပဲလိုပါတယ်ဘုရားသခင်ကကျွန်တော်တို့အသက်တာထဲမှာဘယ်လိုတိဆောက်ထားသလဲဆိုတာနဲ့တွားရဲဆိုတာကိုတွေ့ရပါတယ်တော်နည်းနည်းမောတော့နှလုံးနည်းနည်းဖြစ်စာလ25 24မှာဘာပြောထားတယ်လဲဆိုရင်ခဗရာဘုရားကိုကြောက်ရွံ့တော်သူတို့သည်ကိုတော်မြတ်နှင့်မိတ္တဟာယဖွဲ့တော်ခွင့်နှင့်ဗဒိန်ရှင်တရားတော်ကိုသိရသောအခွင့်ရှိကြ၏အင်္ဂလိပ်လိုကြည့်မယ်ဆိုရင် The Lord confides in those who fear him he makes his covenant known to themကွန်ဖစ်ဆိုရဲဒါစကလုံးကတော့နည်းနည်းတိုက်တွေ့မှာမဟုတ်ပေမဲ့ဒါပေမဲ့ကျွန်တော်တို့ confidential ပြောပြောရင်ပုံနာလေဒါကဒါလဲဆိုလို့ရှိရင်အာ thank you ငါလေကျွန်တော်တို့ဥပမာအစိုးရစီကခုလိုပေါ့ဒီ silent ဖြည်တာပဲဖြစ်ဖြစ်ဟို green card အတွက်ပဲဖြစ်ဖြစ် citizenship အတွက်ပဲလာလို့ရှိရင်စာမှာ confidential ဒီကပြောဝဲတဲ့စာတူတယောက်နဲ့ပဲစိုင်နေဟာဆိုတော့လာတယ် the lot of in those who fear him ဘုရားသခင်ကိုကြောက်ရွံ့တဲ့လူအတွက်ပဲဘုရားသခင်ကအဆွေလို့ခေါ်တာပြောဝဲတဲ့အရာကိုသူ့ကိုပဲပြောတာ he made his covenant known to them ယုံကြည်တိုင်းကိုတော့မပြောဘုရားသခင်ကိုကြောက်ရွံ့နေပေါ်မှာဒါက confidential အနေနဲ့သွားရဲဆိုတာကိုကျမ်းစာမှာတွေ့ရပါလေ။အကြောင်းကျွန်တော်တို့မှာအခါလေးကြပြောကြတယ်အလွယ် blind ပေါ့နော်အခုခေတ်။ငါဘုရားသခင်ကိုရတယ်ငါကဘုရားသခင်ကမိတ်ဆွေလို့ခေါ်တယ်။ဘုရားသခင်ရဲ့အဆွေဖြစ်သွားပြီလေ။ auto ဘယ်တော့မှမဖြစ်ဘူးကျမ်းစာကဘယ်တော့မှ auto မလာဘူး။ဒီမှာအတီးဆိုတာရှိရဲ့ဝိညာဉ်ဆိုတာချက်ချင်းဖြစ်တဲ့ဟာမဟုတ်ဝိညာဉ်အတီးဆိုတဲ့ကအပင်ဖြစ်မယ်အပွင့်ပွင့်မယ်အတီးတီးတို့မှာ condition ကတော့ရှိတယ်ဘာဖြစ် fear ဖြစ်ကြောက်ရွံ့ရမယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်ခရိယန်တို့ပြောတဲ့လူတိုင်းဟာလည်းအရာမိတ်ဆွေမဟုတ်ဘူးဆိုတာကိုကျမ်းစာကပြောတယ်ဒါပေမဲ့ဖခင်မိတ်ဆွေဆိုတာဖခင်သခင်ကိုကြောက်ရွံ့တဲ့သူပဲဖြစ်တယ်အုံနောက်နဲ့လက်ခံတဲ့လူကတော့ဒီဟာကိုသိချင်မှသိမယ်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဘုရားသခင်ကလူဝဲချက်တည်းဘယ်နှခါလောက်ကျွန်တော်တို့ဘုရားသခင်ကိုမကြောက်ရွံ့လို့ဆုံးရှုံးနေပြီလေ။ကျွန်တော်လည်းတို့ဘာမှမသိနိုင်ပုံမှန်လေးလာရှိခုပုံမှန်လေးလာကိုွယ်ပုံမှန်လေးလောက်ပြီးတော့ဟိုခေညာဝတ်ချီတန်းချီသဘောပြုရမယ်အသက်ရှိနေပါဖြစ်လို့လည်းခါလေးကြတော့ကျွန်တော်တို့ကအဖေကခရိယအမေကခရိယဒါကြောင့်ကျွန်တော်တို့ကလည်းခရိယဆိုရဲသဘောတရားရှိခိုးတဲ့နေကြရင်ရှိခိုးလိုက်မှအလူဝေထဲတဲ့နေကြရင်အလူဝေထဲလိုက်မှသွားပြီးတော့လှုပ်ချင်တဲ့အချိန်လှုပ်ဖို့လှုပ်ချင်တဲ့စိတ်ခိုင်မင်းနဲ့အခုဆိုရင်ကိုယ်တော်ဆိုးလာတဲ့ဖုံးတွေပါရှိရင်ဘုရားကြောင့်တည်းမှာတော့ဖုံးပွက်ကြ This is not a holy form holy bible ဟာဒါပဲရှိကြအဲမှာကုန်ပါလေဟူလီဖုန်းဟူလီဖုန်းဆိုတာရှိနော်ဒါကြောင့်ကျွန်တော်တို့အသက်တာမှာစင်ကျင်ဖို့ရအခြေခံလေးရစပြီးတိဖို့လိုပါတယ်ဒါကြောင့် the lock coffee ဖခင်ကသူ့လူဝဲချစ်ဒီကိုပြောဖို့အတွက်ဒီအာဗြဟံနဲ့လောတာအသက်တာမှာစင်ကျင်ကြည့်လိုက်အာဗြဟံနဲ့လောတာတောတုံနဲ့ဂေါမောရာကိုဖျက်ဆီးမယ်လို့ဖခင်သခင်ကကြီးညာတယ်ပြောတဲ့အခါမှာလောတာကတော့အဲ့ဒီမျိုးမှာစားလိုက်တောက်လိုက်အိတ်လိုက်နဲ့နေတာမဖြစ်သခင်မသိဘူးလားသိတယ်ဒါပေမဲ့အဆွေဖြစ်တဲ့အာဗြဟံကိုတော့ဖခင်သခင်ကလာပြောတယ်ဒီမျိုးကဖြစ်စီတော့လေဒါကယုံကြည်သူအချင်းချင်းအဆွေဖြစ်တဲ့လူကိုဖခင်သခင်ကသူ secret လာပြောတယ်ခုနဟို
နော်ဘိုင်ဘယ်ဆယ်ရောကြားလိုက်တယ်ဟိုမှာခရစ်စတီးလင်းပြောတယ်ဒီခုနဣသေလလူမျိုးတွေဒီအေဒုံပင်လယ်ကိုဖြတ်တဲ့အခါမှာဗတ္တိဇံကိုခံကြတယ်ဝါရှေလည်းဖြတ်တာပဲဗတ္တိဇံခန္ဓာချင်းအတူတူခုနဘာဖြစ်လို့ဘုရားသခင်ပြောတဲ့စကားကိုမကြောက်မူချင်းတန်ကြားနေရဘုရားသခင်ကိုကြောက်ရွံ့တာကွာလေဒါကြောင့်သက်တာမှာငါကတော့ pride မဖြစ်နဲ့ငါကတော့ယုံကြည်သူမဟာတော့ခရစ်တော်ပဲလို့နေရယုံကြည်တာလက်ခံတာဒါမှတင်မှာဘုရားသခင်ကိုကြောက်ရွံ့တဲ့ဟာရှိသလားဒါကကျွန်တော်လည်းဆုံးဖြတ်ကမှုဘုရားနဲ့ကျွန်တော်ကိုယ်နဲ့ပဲတည်တာဖြစ်တယ်ဒါကြောင့်အရာအရေးကြီးတယ်ဒါကြောင့်ခုနဖြတ်တဲ့အေဒုံပင်လေဖြတ်တာဗတ္တိဇံခန္ဓာချင်းအတူတူမဖြစ်လို့ကြားရတယ်နော်အခင်ကိုကြောက်ရွံ့လို့ဖြစ်တယ်ဆိုတာကိုဒီမှာရှင်းကြည့်လို့ရှိရင်တွေ့ရပါတယ်ဘုရားသခင်ကခုနတော်တော့နဲ့ဂေါမောရာကိုဖြတ်စည်းမယ်ဆိုတဲ့ plan ကိုသူအဆူပဲဖြတ်ပြတာဖြစ်ပါတယ်တခါဘုရားသခင်ကိုဒီအာဗြဟံသူဓာတ်ကိုရွယ်ပြီးတော့ဣဇက်ကိုထိုးမဲ့ချိန်မှာခုနပြောတယ်ငင်းရွတ်ရစ်ကောင်ကအသိပြစ်စင်ထားတယ်အဲ့ချိန်မှာသူဘာအော်လထပြောလိုက်တယ်ဂျေဟိုဝါဂျာရာယေဟောဝါယိရီပမာလို့ကံချမ်းစာထဲမှာပထမဆုံးထွက်လာတဲ့စကားဒီစကားကဘယ်ဟာလာတာဘုရားရှင်ရဲ့နာမကိုသိရဲ့ဘုရားရှင်ရဲ့သဘောကိုသိရဲ့ဒါကကြောက်ရွံ့ခြင်းနဲ့နာခံခြင်းတွေကလာတဲ့ဘုရားကိုသိတဲ့အသိအမြင်ဘုရားဆိုတာဘလို့လဲဆိုတာယေဟောဝါဂျိရိုင်းဘုရားသခင်ကငါတို့ရဲ့အထောက်အပံ့ဖြစ်တယ်ဆိုတာကိုပထမဆုံးသူကြွေးကြော်လိုက်တဲ့ဟာသူကနာခံခြင်းတွေကသိအောင်ကြွားတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောချင်တာဖြစ်ပါတယ်ဒါကြောင့်အကြောင်းဘုရားရှင်ဟာကျွန်တော်တို့ကိုကြောက်ရွံ့တဲ့စိတ်ကိုပေးတယ်ကြောက်ရွံ့တတ်တဲ့သဘောကြောက်လန့်တတ်တဲ့စိတ်ကိုတော့မပေးဘူးဆိုတာကိုကျွန်တော်တို့အရေးကြီးပါတယ်ဆရာကျွန်တော်တို့ဒိုင်ရီလာဒိုင်ရီလာနဲ့အခေါ်ဟိုတငယ်ချင်းတွေကိုလည်းကြည့်အဲ့ဒီတော့မှနေနေရရမဟုတ်ဘူးဘာဘလုံးခုဆိုရင်အီရတ်နော်အခုခရစ်နတ်ဆိုအဲ့ဒီချိန်တော့အများစစ်ဖက်ကပဲကြည့်ကြည့်နိုင်ငံရေးအရာပဲကြည့်ကြည့်စီးပွားရေးအရာပဲကြည့်ကြည့်အရာ number 1ကဘာပေါ်မှာဖြစ်နေတဲ့အချိန်မှာအာဒီဒိုင်ရီလာနဲ့သူတငယ်ချင်းတွေကအဲ့ဒီမှာရှိတဲ့အကောင်းဆုံးပညာရှိတွေထက်ပညာတတ်တဲ့ဆေစာတာလေဆိုတာဘာဖြစ်လို့လဲဘုရားသခင်ကိုကြောက်ရွံ့ခြင်းထက်ကလာတာဖြစ်တယ်။ဒါကြောင့်ကျွန်တော်ခဏလေးကျွန်တော်အကျိုးကျေးဇူးတွေကိုပြောချင်ပါတယ်။ဒါကြောင့်ဘုရားသခင်ဟာတင့်ပါပါ။ထာဝရဘုရားကိုကြောက်နာတော်ဒီပညာရဲ့အချုပ်ချံလူမိုက်တို့ဒီပညာနဲ့ဥရိသကိုမှမဖြစ်မဲ့နေ The beginning of the knowledge ပြောလာတယ်။ဘုရားသခင်ကိုကြောက်ရွံ့နေတာလာတာဒါကဘုရားဆယ်မှာကြည့်ရင် the beginning of the wisdom ဒါကလောကပညာကိုပြောတာမဟုတ်ဘူးဖះကိုသိတဲ့ပညာဖះကိုဘယ်လိုကြောက်ရွံ့ရမလဲဆိုတဲ့ပညာဒီဖះကိုသိတဲ့ပညာကိုသင်ယနေ့မသိဘူးဆိုရင်ဘယ်နေရာမှာယဉ်ကျေးမြုပ်နိုင်ရမလဲဆိုတာလုံးဝမသိနိုင်ဘူးဘာဖြစ်လို့မူလအမြင့်ဖြစ်တဲ့ဒီ knowledge ဖះသခင်ကိုကြောက်ရွံ့ကိုလိုတယ်သလာ49 20မှာဂုံအတယေနှင့်ပြည့်စုံတဲ့ပညာသတိမရှိသောသူတည်းကပြည့်စည်ခြင်းသို့ရောက်တတ်သောတလိษံနဲ့တူ၏ဒါကျွန်တော်ပြောတာမဟုတ်နော်အသက်ရှင်တဲ့နှုတ်ကပတ်တော်ပြောတာဘလောက်ပဲလောကပညာတွေတက်တက်လူရှင်းမှာဘလောက်ဂုံတယေပဲရှိရှိပြည့်စုံတဲ့လူပဲဖြစ်ဖြစ်ဘုရားသခင်ကိုမကြောက်ရမသိဘူးဆိုရင်တလိษံလိုပဲဒါကြောင့်ကျွန်တော်ပြောတာမဟုတ်ဘူးပုဂ္ဂိုလ်ကိုစဉ်းကျင်နိုင်ကိုပြောတာဖြစ်ပါလေနောက်တစ်ချက်က leads to life ထာဝရဘုရားကိုကြောက်နာတော်ဒီအသက်ရှင်ခြင်းနဲ့ဆိုင်ပြီးဖြစ်ထိုသဘောရှိတော်သူတို့ဒီအလိုဆန္ဒပြည့်စုံတဲ့ဒီဥပပနဲ့ကျင်းလို့လိမ့်ဘူးအသက်တာမှာအရာအရေးကြီးပါကျွန်တော်တို့လူငယ်လို့ဖြစ်လာရင်
ီလောကမှာအသက်ရှင်တဲ့အခါမှာသာဝန်ကြီးရဲ့အတွက်ပူပိုင်တယ်ဘယ်လိုအသက်ရှင်ရမလဲသာသမီရှိတဲ့လူကသာသမီအရေးအတွက်ပူပိုင်တယ်သာသမီတွေပညာရေးလူတို့အတွက်ကောင်းကောင်းထားနိုင်ဖို့ဘယ်လိုလုပ်ရမလဲစသဖြင့်ပွားတယ်ဒါပေမဲ့ဘုရားသခင်ရဲ့သဘောတရားကတော့အသက်ရှင်ခြင်းနဲ့ဆိုင်တယ်ကျွန်တော်တို့ဘယ်လိုအသက်ရှင်ရမလဲဆိုတော့သာလံပြာ59:19မှာကြောက်ရွံ့သောသူတို့၏အလိုကိုပြည့်စုံစေတော်ဤထိုသူတို့၏အော်ဟစ်ခြင်းကိုကြား၍ကဲ့တင်တော်မူ God will fulfill the desires of your heart the desires of your heart ဆိုတာသာလံဆရာမှာနော်သာလံဆရာမှာညွှန်းညွှန်းတွေ့ရတယ်အဖြစ်လေစိတ်ရဲ့အလိုပြည့်စုံရသောအခွင့်ကိုရတဲ့သူကဘုရားသခင်ကိုကြောက်ရွံ့တဲ့သူပဲရတာဖြစ်တယ်။ကျွန်တော်တို့စိတ်အလိုဆိုတာဘာလဲ။လွယ်လွယ်လေးပြောရရင်ဆိုရင်ကျွန်တော်တို့တန်တားလိုက်တာနဲ့ဘုရားသခင်ကပြည့်စုံစေတယ်၊လာပေးတယ်၊အခွင့်အရေးသူအချိန်တိုင်းရောက်ပေးတယ်။ဒါကကိုလုံလို့ကိုရတဲ့ဟာနဲ့သွားတာမဟုတ်ဘူး။ဘုရားသခင်ကိုကြောက်ရွံ့တဲ့အပေါ်မှာစိတ်ရဲ့အလိုပြည့်စုံရတဲ့အခွင့်အရေးလေး long life ဘာမှမကြောက်တော့ဘူးဒီအတ္တတာကိုရှင်စေတတ်ဤငတရားတော်သူဤနှပေါင်းကာလမှာတုတ်တက်တစ်ခါလေးကျတော့ကျွန်တော်တို့နားလေတာကသူတို့ကတော့ဘုရားကိုကြောက်ပြီးတော့အသက်30 50လောက်မှာတည်သွားကြတယ်ဓာရုကျတော့အသက်50 50ကျတော့အသက်60ဖြစ်ထင်ကြီးပြေးကြဟာသူတို့ဘုရားရိုက်သွားပြီစောစောခေါ်သွားပြီသူကအဲ့ဒီလိုသွားတွေးတယ်ဆိုတဲ့ကဘုရားသခင်ပြောတဲ့ဟာကိုနားမလဲဘာဖြစ်လို့လဲဘုရားသခင်ရဲ့ကြောက်ရွံ့တော့သဘောတည်တာတက်ဘယ်လိုအသက်တာလဲသူ30ပဲရှင်ရှင်40ပဲရှင်ရှင်သူ့မှာသာသမီတွေရှိမယ်သူ့သာသမီတွေကသူဘုရားကိုကြောက်ရွံ့တတ်တဲ့ဟာနဲ့တွေ့ပြီးတော့တို့ကပတ်တော်ဟာဒီသာသမီတွေစီမှာမျိုးစေ့ရှိမယ်တိဆောက်တတ်တဲ့အသက်တာရှိမယ်ဆိုရင်သူနေတဲ့အသက်တာအပိုင်းခြားကာလမှာသူဒီစိတ်ကျေနပ်စွာစိတ်ဤအလိုပြည့်စုံပြီး direction မှန်မှန်နဲ့အသက်ရှင်ပြီးလိုအပ်ချက်မှန်မှန်များကိုရနေတာကအသက်ရှိတာပဲအသက်80လောက်70လောက်90လောက်ရှိပြီးသာသမီတွေကနှိမ့်ဆက်နေတယ်မကြည့်တော့ဘူးလူကိုယုံဖို့မယ်ကိုထသွားခြင်းလဲလိုက်မပို့ခြင်းတော့ဟာအဲ့ဒါဆိုရင်တင်းရဲ့ကြောက်ရွံ့မှုဟာဘယ်မှာလဲကျမ်းစာရကြည့်ခင်ဗျာကျွန်တော်တို့အသက်တာမှာသာသမီတွေကိုသုံးသင်ရမယ်နှုတ်ပတ်တော်ကိုကျွန်တော်တို့အချင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေအရင်ကပြောထားတယ်ထိုင်ရနေသည်ဖြစ်စေထားရနေသည်ဖြစ်စေအိပ်ရနေသည်ဖြစ်စေတကားပေါ့မှာပဲဒီနှုတ်ပတ်တော်ကိုပဲရေးထားရေးထားဒီလိုအသက်ရှင်ဓမ္မကျွန်တော်တို့အသက်ရှင်တယ်အသက်ရှင်တဲ့ကာလမှာသာသမီဘယ်တော့မှကိုယ်ကိုအိုးမဲ့လည်းမတော့ဘူးဆိုတာကိုနားလည်ဖို့ရန်လိုပါတယ်ဒါကရှင်တော့တဲ့တောက်တာ3.8မှာမာဒီပညာရှိဤကိုယ်ကိုမထင်နဲ့ထောင်ရဘုရားကိုကြောက်ရွံ့ရင်ဒုစရိုက်ကိုရှာလို့တို့ပြည့်လင်းသိအကျော်တို့ဒီအာတန်တွေအယူတို့ချင်းစီနေပြည့်စုံကြလိမ့်မည်ကခန္ဓာကိုယ်ပဲဆိုင်ရမှာကြည့်မလားဒီဘာကိုပြောတယ်စိတ်ဝိညာဉ် refreshment အမြဲကိုအားပြည့်နေတယ်အရာတွေမှာပဲလဲလဲထူထူထောင်းထောင်းဖြစ်ဖြစ်ဘုရားသခင်နဲ့ကျေနပ်နှစ်သိမ့်မွေ့လျော်နေတဲ့အသက်တာကစိတ်ကြမ်းမှာဖြစ်နေဆိုတာကိုတွေ့ရပါသာလာ34:1 divine protection and the position ကျွန်တော်တို့ဒီနေ့ဝင်နေရှင်လည်းဖြစ်တယ်ကျွန်တော်တို့စနေနေ့မှာစုတောင်းစီမှာ power part 2 part 3နဲ့ကျွန်တော်တို့ကိုတက်တည်အမြဲခံတယ်သူဘာပြောလဲကျွန်တော်ဖွင့်အားရတယ်သူနေ့တိုင်းနဲ့ကျမ်းစာ10 byte เนาะ10 book ကိုနေ့တိုင်းရုပ်ဖတ်တယ်သူအလို့ဆိုအဲ့ထမဆာလံကုသတဲ့သူပါလေကျွန်တော်ကောင်းကောင်းမှတ်မိလိုက်ဆိုတိုင်းနဲ့သူလိုက်ဆိုလို့သူလည်းအဲ့တော့မှပြုပတ်ပါတယ် divine protection ကောရာဖျာဒီလူတွေကိုမကဲတဲ့မကွဲကားနိုင်တဲ့အရာကနေကွဲကားနိုင်တော့ဖျားကဖြစ်တယ်ဆိုတာကိုတွေ့ရပါတယ် a sense of strong confidence
တော့တာဆက်ရင်26မှာကြီးအာကြီးသောကိုးစားရာဖွဲ့ assurance bonus စသဖြင့်ပြောလို့ရဘာဖြစ်လို့ကြောက်ညွန်းနဲ့စိတ်မရှိဘူးဘုရားသခင်ကငါဘက်မှာရှိရင်လူဟာငါမဲ့အဘယ်သူပြုတ်နိုင်လဲစသဖြင့်အာကြီးသောကိုးစားရာအခွင့်ကိုဖြစ်စေတဲ့ a sense of strong confidence ဆိုတာကိုကျွန်တော်တို့နားလည်ဖို့ရလိုပါတယ်ဒါကြောင့်ကျွန်တော်တို့ဘုရားကိုကြောက်ညွန်းတတ်ဖို့ရရဟောဆက်တော့ဂျေးမှာကျွန်တော် text မှာပါတဲ့အတိုင်းဒါကိုကျွန်တော်တို့ကြောက်ရွံ့ဖို့ရဖေဟာသခင်ကလိုတော်ရှိတယ်ဆိုတာကိုတွေ့ရပါတယ်။အကြတမန်တော်37ကျွန်တော်တို့သင်ပြီးပြီနော် Bible study မှာသူခါယူလာနာမည်လည်းမြရှမာရီရဲ့အတော်လေအသင်းတော်တို့ငြိမ်သက်၍တည်ဆောက်ခြင်းရှိတယ်။သခင်ပြားကိုကြောက်ရွံ့ခြင်းနိုင်လကဒါရှင်ရောင်းဝင်းကြီးတော်ကြီးဆုံးမနဲ့ပြောတော့ဖွင့်လျော်တော့အဖြစ်ပွားများကြတယ်အရေးကြီးတဲ့အသင်းတော်ငြိမ်သက်၍တည်ဆောက်ခြင်းရှိတယ်ပွားများတယ်ကျွန်တော်တို့အသင်းတော်မှာကောငြိမ်သက်ခြင်းတည်ဆောက်ခြင်းရှိလားမရှိဘူးဆိုရင်သခင်ပြားကိုကြောက်ရွံ့ခြင်းနိုင်တော့အရှင်းတော်ဝိညာဉ်တော်အစုံမှနိုင်တော့မွေးလျော်ခြင်းအပြည့်အဝမရှိဘူးဆိုတာကိုကျွန်တော်တို့ဒီနောက်ကွက်တော်မှာကြည့်ရင်ကျွန်တော်တို့ယထာဂုရကြကြဆန္ဒတွေ့လို့ရပဲဒါကြောင့်ကျွန်တော်တို့သက်တာမှာအရေးကြီးရဲ့အရောက်စီတိုင်းဟာထောက်ရဖျားကိုကြောက်ရွံ့ဖို့လိုသလိုအရှင်သောဝိညာဉ်တော်တနည်းထက်တနည်းပုဂ္ဂိုလ်သွန်သင်နေတဲ့ဟာကိုကိုယ်ရဘောပေါက်ဖို့လိုပါတယ်ကျွန်တော်တို့ကတင်ခြင်းနဲ့ပတ်သက်လို့ကြည့်ရောမ38မှာကြည့်လို့ရှိရင်နောက်ဆုံးဒီဟာတွေကလောကကဖျားသခင်ဖျားကိုမတိတဲ့လူတွေဖုံးကွယ်နေတဲ့ကသူတို့မျက်စိနဲ့မထင်ဘူးကျမ်းစာလာတယ်။အကြောင်းကျွန်တော်တို့ဟာယုံကြည်သူတယောက်ဖြစ်လာပြီဆိုရင်ကျွန်တော်တို့မျက်စိတွေကရှင်းလင်းမှုရလို့ရတယ်။ဒါကြောင့်ဘုရားသခင်ဟာဒီဟာမယုံကြည်သေးဘူးဆိုလို့ရှိရင်ဘုရားသခင်ကိုယုံကြည်ခြင်းပါလေဆိုတာကိုတွေ့ရပါတယ်။ဒါကြောင့်ထို့ကြောင့်ငါတို့ဒီမလောက်နိုင်သောနိုင်ငံကိုရသည်ဖြစ်ခန့်ညာချောင်းရတတ်သောသဘောနဲ့ဘုရားသခင်ကိုခန့်ချောက်ပတ်စွာဝတ်ပြုနိုင်ကြခြင်းတော်ကိုဆွဲလန်းကြပုံကငါတို့ဘုရားသခင်လောင်တော်မူဖြစ်တော်မူသည်အဲကြောင့်ကျွန်တော်တို့အသက်တာမှာဘုရားသခင်ကတော့လောင်တော်မူနော်ကျွန်တော်တို့ဘုရားသခင်ကိုခံညာကြောက်ရွံ့တတ်ဖို့ဘုရားသခင်ကိုဝတ်ပြုနိုင်ဖို့ခြင်းတော်အောင်၌ကျွန်တော်တို့သာ၍ပြုနိုင်ဖို့ရတဲ့ဘုရားသခင်ကိုကောင်းခံညာကြောက်ရွံ့တတ်ဖို့လိုပါလေလို့ဒါကြောင့်ကျွန်တော်တို့အသက်တာမှာပြန်ကြည့်မယ်ဆိုလို့ရှိရခုနဘုရားသခင်ကဝေကာထားတဲ့အတွက်တန်ကျွန်တော်တို့မှန်တဲ့ဘုရားကိုမဝေကာတဲ့အတွက်ကျွန်တော်တို့မသိရခြင်းဖြစ်ပါတယ်ဒါပေမဲ့ဖိလိပ္ပိဩဝါဒ10:17မှာကြည့်မယ်ဆိုလို့ရှိရတော့ဘုရားသခင်ကိုကျွန်တော်အစောစောကပြောထားတဲ့အတိုင်းကြောက်ရမယ်အချိန်လာလိမ့်မယ်အဲ့ဒီမှာကျမ်းစာမှာဘယ်လိုပြောထားလဲအကြောင်းမူကားကောင်းကင်တော်ဝါမြေကြီးတော်ဝါမြေကြီးအောက်၌ရှိသောတော်ဝါဒီဟုသောခပ်သိမ်းသောတော်ဝါတို့သည်ယေရှုဤဘွဲ့နာမကိုဒူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူဤဟုနှုတ်နှင့်ဝန်ခံသဖြင့်ဘုရားခမည်းတော်ဘုရားဤဘုန်းသခင်တော်ကိုရှင်ရှားစေကြတဲ့အကြောင်းဒီကျွန်တော်တို့လူတိုင်းတနည်းတရားပြင်အောင်ရောက်တဲ့အခါကျွန်တော်တို့ဟာထိုသခင်ဟာစစ်မှန်တဲ့ဖရာဖြစ်ကြောင်းအဲ့ဒီအချိန်ကြမှာသိရင် too late တိမ်နောက်ကြသွားပြီဒါကြောင့်ကိုယ့်ရဲ့ပါဝင်ခြင်းမှာမှန်သောဖရာသခင်ခရစ်တော်ဟာကျွန်တော်တို့ရဲ့အသက်ကိုဒီအဖြစ်တရားတွေကနေယူရင်းနှုတ်တယ်ဂျေစုတရားအဖြစ်အသွေးတော်အဖြစ်ယူရင်းနှုတ်တယ်အခုယောမဟောရစတဲ့ဒါကိုကျွန်တော်တို့သဘောပေါက်တယ်ဆိုလို့ရှိရင်ဘုရားသခင်ဟာကျွန်တော်တို့ကယခုဘဝနောက်ဘဝအတွက်အာမခံချက်ပေးနိုင်တယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာဝန်ချဖို့လိုပါဘူးဝန်ချဘူးဆိုရင်ကျွန်တော်တို့ရဲ့အသက်တာ
ကျောက်စီရကောင်းပါလေ။အဲကြောင့်ပါဠိ36ဆက်ခွန်နဲ့ကျွန်တော်ပြချင်ပါလေ။ထိုအခါထာဝရဘုရားကိုကြောက်ရွံ့တော်သူတို့သည်တယောက်ကိုတယောက်နှုတ်ဆက်၍ပြောဆိုကြ၏။ထာဝရဘုရားသည်လည်းငါထောင်၍ကြားတော်မူ၏။ထာဝရဘုရားကိုကြောက်ရွံ့၍နာမတော်ကိုအောက်မေ့တော်သူတို့ကိုရှေ့တော်တွင်စည်ရင်း၌မှတ်သားလျက်ရှိ၏။ဒါကြောင့်ကျွန်တော်တို့ဒီကနေ့ကြောက်ရွံ့လားမကြောက်ရွံ့ဘူးလားတဲ့ညချရင်တော့ရှေ့တော်တွင်စည်ရင်းမှာမှတ်သားထားတယ်အဲ့ဒီခေတ္တရောမှာစင်ကြီးစင်လက်စင်မြွဲ့နဲ့သွားလို့မရဘူးအရှိဘုံအရှိတိုင်းသွားရမှာဖြစ်တဲ့အတွက်ကျွန်တော်တို့အရောက်စီတိုင်းဟာထာဝရဘုရားကိုယနေ့မှစ၍မကြောက်ရွံ့ဘူးဆိုရင်ကြောက်ရွံ့ဖို့လိုပါလေကျွန်တော်တို့ရဲ့အတ္တတာမှာယနေ့စင်ချင်မှုရအတွက်ဖြစ်ပါတယ်ဆိုရင်ကြောင့်ကိုနှုတ်ပတ်တော်လေးနဲ့ဒီနေ့ဝင်ငှချင်ပါတယ်အားလုံးပေါ်မှာအကောင်းကြီးဖြစ်စေအာမင်